အဲ့တော့ဖြစ်ပြီးတဲ့အကုသိုလ်တွေတိုးအောင်ကြိုးစားနေတာကမလုပ်ထားတိုးတယ်ဆိုတာကိုယ့်ကိုနားလည်ပါလေနော်အဲ့ဒါကြောင့်နည်းနည်းနိဗ္ဗာန်ကိုလိုချင်တယ်ဆိုလို့ရှိရင်တော့စွန့်လွတ်နိုင်တဲ့စွမ်းအားရှိရပါတယ်တစက်တစက်စွန့်နိုင်မှသူကနောက်ဆုံးပန်းနိုင်ရောက်မှဖြစ်တယ်နော်အဲ့ဒီလုံလဝရိယရှိပြီးတော့နောက်တစ်ခုကပါလေပညာပညာကနိညာမှာဘာကိုဆိုလို့ဆိုလို့လဲလို့မေးတော့ဝိပဿနာပညာကိုဆလုံးကြောင့်အတိအကျဖွင့်ထားပါတယ်နော်အထူးသဖြင့်တော့ဥရိယဗျာဉာဏ်ကိုအလဲကောင်းထားပြီးတော့မြတ်စွာဘုရားကဥရိယတ္တဂမိနီယပညာယသမဏဂတောဇတ်တဲ့ဖြင့်ဒီလိုဖွင့်ဆိုထားတယ်ယုံနံတို့ရဲ့အဖြစ်အပျက်ကိုသိတဲ့ဥရိယဗျာဉာဏ်ပညာကအဲ့ဒါကအရိယာယနိဗ္ဗေဒိကာယဇတ်တဲ့ဖြင့်ဖြူစင်မြင့်မြတ်နေတဲ့အရိယာတရောကောင်းတို့ထွထွင်းသိအပ်တဲ့သစ္စာလေးရတရားမြတ်ကိုထိုးထွင်းသိနိုင်အောင်ကိလေသာတို့အဆိုင်အခက်ကိုဖြိုခွဲနိုင်တဲ့စွမ်းအားရှိတဲ့ဝိပဿနာပညာတွေနဲ့ပြည့်စုံရမယ်။အဲ့ဒီဝိပဿနာပညာကဘယ်တရားတွေကိုရှုမှန်လဲလို့မေးတော့ခန္ဓာကဘုဒ္ဓတအင်္ဂါရဖြစ်သိသိထအပ်တဲ့ဒုက္ခသစ္စာခေါ်တဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးယုတ်တရားနှစ်တရား၊သမုဒိယသစ္စာခေါ်တဲ့အကြောင်းတရားဒီယုတ်ဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၏သုံးဌာန်တင်ပြရှုနေတဲ့ဝိပဿနာပညာအလုံးကိုပညာလို့ဆိုလိုပါတယ်ပေါင်းလိုက်တော့စရဏတရားခုနှစ်ပါးဖြစ်သွားလေ။အဲသူတော်ကောင်းတရားခုနှစ်ပါးနော်ပြန်ရည်တွက်ပြမယ်။သဒ္ဓါတတိသီရိဩတ္တဘဘဟုတုဒ္ဓဝရိယပညာတဲ့။ပေါင်းလိုက်တော့သူတော်ကောင်းတရားကခုနှစ်ပါးဇံက၄ပါးပရမဇံဒုတိယဇတတိယဇံသရုတ်ဇံဆိုပြီးဇံက၄ပါးအားလုံးပေါင်းလိုက်တော့သီအိမ်ဘောဇသစ္စတာမှတ်ပါစရဏဆိုပြီးတော့စရဏတရားခုနှစ်ပါးဖြစ်သွားလေ35ပါး။အဲ့ဒီနိဗ္ဗာန်ကိုလွန်လန်းတောင့်တနေတဲ့ပုဂ္ဂိုလ်မှာဒီစရဏတရား35ပါးလည်းပြည့်စုံရမယ်။ဝိဇ္ဇာလို့ခေါ်ဆိုအပ်တဲ့မျိုးစီလည်းရှိရမယ်။အဲ့ဒီဝိဇ္ဇာမှာကတော့ဝိဇ္ဇာ10ပါးအလုံးကြောင်းကြပါလိမ့်မယ်နော်။ပုဗ္ဗေနိဝါဒဒုတိယညာရှင်းတဲ့နေခဲ့မှုတဲ့ခန္ဓာအစဉ်ကိုအစဉ်လျောက်ရသိတတ်တဲ့ညာ။ဒီပါဇဂုညာနဲ့မျက်စီလို့အဝိနည်းရှိသမျှအလုံးစုံကိုအကုန်စင်လှမ်းကြည့်မြင်တဲ့ညာ။အာသောခေညာအာသောတရားတွေကုံရဖြစ်တဲ့အရတ္တဘုံနိဗ္ဗာန်ကိုထွန်းဖောက်သိတဲ့ဉာဏ်အရတ္တမေဉာဏ်ပေါ့နော်။တော့အာသောခေညာဒီဉာဏ်၃ပါးကိုဝိဇ္ဇာ၃ပါးလည်းခေါ်ပါတယ်။ခုဝိဇ္ဇာ၈ပါးရည်တွေ့တဲ့အပိုင်းမှာဒီ၃ပါးလည်းပါတယ်။နောက်တစ်ခုကမနောမယိတိဉာဏ်နဲ့မနောမယိတိဉာဏ်ဆိုတာကတော့ဘုန်းကြီးတို့အဘိဉ္စီတစ်မျိုးပဲခန္ဓာကိုယ်ကိုရာထောင်ချပြီးတော့ပွားလို့ရတဲ့ဉာဏ်မျိုးပဲနော်။အဲ့ဒီဉာဏ်ကိုမနောမယိတိဉာဏ်လို့ခေါ်တဲ့နောက်တစ်ခုကတော့ဝိပဿနာဉာဏ်ပဲဝိပဿနာဉာဏ်ကခုနကစရဏမျိုးစင်မှာပြောခဲ့တဲ့ဒုက္ခသစ္စာသမုဒိယသစ္စာအမြင်ရနေတဲ့ဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်းပြီးရှုပွားသုံးတာနေတဲ့ဝိပဿနာဉာဏ်အလုံးပါပါတယ်သင်္ခါရုပ္ပကဉာဏ်အထိအကုန်ပါတယ်နောက်တစ်ခုကတော့အိဋ္ဌိဝိဒဉာဏ်တကောအမျိုးမျိုးကိုဖန်ဆင်းနိုင်တဲ့မြေရှုမိုးပြန်နိုင်တဲ့အဘိညာဉ်ဉာဏ်ပဲနော်နောက်တစ်ခုကဓိဗတ်ဝတ္တဉာဏ်နာနာကဲ့သို့အဝေးကြီးရှိသည်မြတ်အတန်အလုံးကိုလှမ်းနားထောင်ရင်ကြားနိုင်တဲ့ဉာဏ်ပဲနောက်တစ်ခုကတော့စေတောပရိယတ္တိဉာဏ်စေတောပရိယဉာဏ်သူတော်ဘာရဲ့စိတ်ကိုထုတ်ထွင်းသိတဲ့ဉာဏ်ပဲပေါင်းလိုက်တော့ဝိဇ္ဇာ5ပါးရှိတယ်10ပါးအဲ့ဒီ10ပါးလုံးညံ့နိုင်ရင်လဲကောင်းပါတယ်သို့တော့အရေးကြီးတဲ့အကအဲ့ဝိဇ္ဇာ10ပါးထဲမှာဝိပဿနာဉာဏ်ဖြစ်ပါတယ်နော်ဒီတော့ဝိပဿနာဉာဏ်ဤစရဏတရားထဲမှာလဲပါနေတဲ့ဝိဇ္ဇာ10ပါးထဲမှာလဲပါနေတဲ့နှစ်ဖက်ရဖြစ်နေတယ်နဖယံဖြစ်နေတော့ဘယ်လိုကွာဟချက်ရှိတယ်ဆိုတော့အကြောင်းရှိပါတယ်နော်ပရိသမီရာမက်ကမာရီတော်ကြီးမှာသင်္ခါရုပ္ပကဉာဏ်ကဲ့သို့သောဝိပဿနာဉာဏ်ဒီဖြင့်ဘဝတည်းကိုဖြစ်စေနိုင်တဲ့စွမ်းအားရှိကြောင်းဖော်ပြထားပါတယ်ဘယ်လိုစွမ်းအားရှိတယ်လို့မေးတော့ဝိပဿနာဘာဝနာကမ္မတန်စီးပြတဲ့ပုဂ္ဂိုလ်ကသင်္ခါရုပ္ပကဉာဏ်ဆိုင်လာပြီဆိုရင်သင်္ခါရတရားတို့အပေါ်နဲ့ကြောက်ကြမှုတောင့်တမှုမရှိဘဲနေသာထိုင်သာရှိသွားတယ်။နေသာထိုင်သာရှိုံနဲ့မကဘူး။အဲ့ဒီအချိန်ကမှမြတ်သောအဘိစိတ်ကသိငြိမ်သွားတယ်။ငြိမ်သွားတယ်။သမထဘိဇန်ဒီမှာငြိမ်တာနဲ့မတူဘူးဒီဝိပဿနာဘိမှာအမတန်ငြိမ်တယ်ဆိုပြီးယောဂီသူတော်ကောင်းတွေတော်တော်များများကဝန်ခံချက်စိတ်ကကလေးကသိငြိမ်ပြီးတော့အေးချမ်းနေတော့စိတ်ထဲမှာဘယ်လိုဖြစ်လာလဲ။သဘောချသွားတယ်။ဒီလိုသင်္ခါရတရားဤကိုရှုပါသုံးသပ်ပြီးဉာဏ်ဤနေရထားလေးကိုစိတ်ထက်ကသဘောကျတယ်ဒါကအမတန်သိမ့်မွေ့နေတဲ့ဏိဂာတိလို့ခေါ်တဲ့တဏှာဖြစ်ပါတယ်မိမိရှုပါနေတဲ့ဝိပဿနာဉာဏ်အပေါ်မှာတွေ့တာနေတဲ့ဏိဂာတိတရားလေးပဲအဲ့ဒီဏိဂာတိတရားရဲ့အပိထောက်မှမဟုတ်ဘူးရရှိတဲ့သင်္ခါရုပ္ပကဉာဏ်ကဲ့သို့သောဝိပဿနာဉာဏ်သည်ဘဝတည်းကိုဖြစ်စေနိုင်တဲ့စွမ်းအားရှိတယ်အဲ့ဒီစွမ်းအားရှိပုံနဲ့ပတ်သက်ပြီးဘုန်းကြီးတလောတုံးကဒကာကြီးတွေအေလင်တောင်းဟောပါလားနော်ဟုတ်ကဲ့လေသောတန်ဒုက္ခရသုတ်တံမှာဘုရားရှင်က
ဖွင့်ဆိုထားပါတယ်ဒီယောဂီပုဂ္ဂိုလ်ကဒေဂဏိကာလအဋ္ဌိဝိပဿနာဘာဝနာကမ္မထံဟောစီးပြလိုက်တာမရဏတဏ္ဍာဆိုစိုက်တဲ့အဋ္ဌိဆိုချက်ဆိုနော်အဲ့ဒီလိုဝိပဿနာဘာဝနာကမ္မထံစီးပြလိုက်တော့ဒီဝိပဿနာဉာဏ်ကတခြားကံတည်တဲ့သူကအရှိန်အဟောကောင်းနေတယ်ဒီဝိပဿနာဉာဏ်ကိုလည်းသူကနည်းနည်းနှိမ့်သက်တွဲတံဖို့ဆိုတဲ့ဏိကတိအလွန်သိမ်းွေးတဲ့ဏိကလေးလေးတစ်ခုကလည်းရှိခဲ့ဘူးတယ်နော်ဒီဏိကတိရဲ့အထောက်ဘက်ကိုရရှိတဲ့အတွက်ဒီသင်္ခါရုပ္ပကဉာဏ်ကပရိသန္ဓေအကျိုးကိုလှမ်းပြီးပြတော့မယ်။နတ္တဘဝရောက်သွားပြီ။နတ္တဘဝကိုဖြစ်စေတဲ့ကံကဒီသင်္ခါရုပ္ပကဉာဏ်ကဲ့သို့သောကံကအကျိုးပြတော့နတ္တဘဝမှာတည်ရှိတဲ့ပရိသန္ဓေဘဝင်သုတိတို့ကလည်းဒီသင်္ခါရုပ္ပကဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့သင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရဒုက္ခအခြင်းအရအနတ္တအခြင်းအရဆိုတာတွေကိုလှမ်းပြီးအာယုံပြုတ်နေတယ်။မရဏတဏ္ဍောကဒီသင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရဒုက္ခအခြင်းအရသို့မဟုတ်အနတ္တအခြင်းအရတစ်ခုခုကိုအာယုံပြုတ်သလိုနတ္တဘဝမှာနေရှိနေတဲ့ပရိသန္ဓေဘဝင်စုဏီတို့ကလည်းဒီသင်္ခါရတရားတို့ရဲ့အနိစ္စအခြင်းအသုံးဖို့ဒုက္ခအခြင်းအသုံးဖို့အနတ္တအခြင်းအကိုအာယုံပြုတ်နေတယ်။ဒီလိုအာယုံပြုတ်နိုင်တဲ့အတွက်ကြောင့်ဒီနတ္တဘဝကမှတရားပုဒ်စုတွေကဘောလုံးကြီးပေါ်နေတဲ့အတွက်ပြန်ပြီးဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပွားလိုက်မယ်ဆိုရင်ဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့တတိဖြစ်တာကနေသေးတယ်မညဘုံညာကိုလင်းလင်းမြန်မြန်ကြီးရနိုင်တယ်လို့ဒီလိုဖျက်ဟောတယ်။အဲဒီလိုပုံစံမျိုးပဲနော်။သင်္ခါရုပ္ပကဉာဏ်ကတခါတည်းဟာပရိသန္ဓေအကျိုးကိုပေးနိုင်တယ်ဘာဖြစ်လို့လဲတခြားကံတွေမရှိလို့တော့မဟုတ်ဘူးရှိတယ်။ဒီကံဤကံမှာအကောင်းဆုံးသောကံကဒီကံကအကောင်းဆုံးဖြစ်နေတယ်။သူကရှေ့ကိုရှေ့တန်းရောက်နေတယ်။တခြားကံတွေကသူ့ကိုကြော်လို့မရဖြစ်နေတယ်။သူကလည်းဒီသင်္ခါရုပ္ပကဉာဏ်အပေါ်မှာတွေ့တာမှုတဏှာလေးကလည်းဤကံဒီလေးကလည်းရှိခဲ့ဖို့နေတယ်။ဒီဤကံဒီရဲ့အထောက်ပံ့ကိုရတဲ့အတွက်ဒီသင်္ခါရုပ္ပကဉာဏ်ကအကျိုးပေးတော့အဲဒီတော့ဘဝတစ်ခုကိုဖြစ်စေနိုင်တဲ့ဆွမ်းအားရှိတဲ့ဝိပဿနာဉာဏ်ကိုဘုန်းကြီးတို့စရဏမျိုးစီထဲမှာထည့်ထားပါတယ်နော်စရဏတရား15ပါးလုံးကခြုံပြောမယ်ဆိုရင်ဒါနကျင့်စဉ်သီလကျင့်စဉ်တွေပါတယ်သမထကျင့်စဉ်လည်းပါတယ်ဝိပဿနာကျင့်စဉ်လည်းပါတယ်ဒါပြင်အဲ့ဒီစရဏတရားတွေမှာပါတဲ့ဝိပဿနာကျင့်စဉ်ကဘဝတစ်ခုကိုဖြစ်စေနိုင်တဲ့စွမ်းအားရှိတဲ့ဝိပဿနာဖြစ်ပါတယ်စရဏတရားတွေကခြေထောက်နဲ့ကျူတယ်ဝိဇ္ဇာတရားတွေကမျက်စိနဲ့ကျူတယ်ခြေထောက်ရှိတဲ့ပုဂ္ဂိုလ်ကကိုယ်လိုတဲ့နေရာကိုသွားမယ်ဆိုရင်သွားလို့ရတယ်မျက်စိရှိတဲ့ပုဂ္ဂိုလ်ကမိမိကြည့်ကျင်တဲ့အရာဥစ္စာကိုလှမ်းကြည့်မယ်ဆိုရင်ကြည့်လို့ရပါတယ်နော်ဒါကြောင့်မိမိကဝိဇ္ဇာမျိုးစင်လည်းရှိမယ်စရဏမျိုးစင်လည်းရှိမယ်ဆိုရင်တော့ဒါကအကောင်းဆုံးပဲအကောင်းဆုံးဆိုတာကဘုန်းကြီးခဏခဏပြောခဲ့ပို့ပါတယ်နော်မဟာဒနသတိသားတို့ကိုလှမ်းကြည့်ပါသူတို့မှာဝိဇ္ဇာမျိုးစင်ကအောင်မြင်တယ်မညာဘုံညာရနေတဲ့ဗာရမီမျိုးစင်တွေရှိနေတယ်စရဏမျိုးစင်ကချွတ်တယ်တယ်ချွတ်တယ်တယ်ဆိုတာကနိဗ္ဗာန်ကိုယူရတောင်းတပြီးပြုခဲ့တဲ့ဒီစရဏတရား15ပါးဆိုတဲ့ဒါနကျင့်စဉ်သီလကျင့်စဉ်သမထကျင့်စဉ်ဝိပဿနာကျင့်စဉ်တွေကချွတ်တဲ့နေတဲ့အတွက်ဒီစရဏမျိုးစင်ကအချင်းမီဖျားနဲ့တွေ့အောင်ပို့ဆောင်ပေးနိုင်တဲ့စွာအားမရှိခဲ့ဘူးအချင်းလုံမဖျားနဲ့တွေ့အောင်လမ်းပြီးတွေ့ရစရဏမျိုးစင်ချွတ်တဲ့ခဲ့တဲ့အတွက်သူကမဉဏ်ဖုန်ညာမရဘူးတလောကဘုန်းကြီးပြောခဲ့တဲ့သစ္စာပရပိုက်တို့လို့ညာတော့စရဏမျိုးစေကအောင်မြင်တဲ့ဘုရားနဲ့အချင်းမီတွေ့တယ်ဒါပေမဲ့ဝိဇ္ဇာမျိုးစေကချွတ်တယ်နေတဲ့အတွက်ဘုရားရှင်ကခန္ဓာ၅ပါးကိုအန္တတလို့ခေါ်တော့သူကလက်မခံနိုင်ဖြစ်နေတယ်။ဒါပဲကြောင့်လေသူမှဝိဇ္ဇာမျိုးစေမအောင်မြင်လို့ပဲ။ခုဒီရှင်ကိုနေညာတော့ကိုလှမ်းကြည့်လိုက်တော့စရဏမျိုးစေတွေကလည်းအောင်မြင်တယ်ဝိဇ္ဇာမျိုးစေတွေကလည်းအောင်မြင်တယ်။ဒီတော့ရှင်ကိုနေညာကိုအကျိုးပေးနေတဲ့ကံကဘယ်ကံဆိုတော့ဘုန်းကြီးအတိအကျစာမဖော်ပြထားတာမဟုတ်တဲ့အတွက်မသိနိုင်တော့လဲ။လွန်ခဲ့သောကမ္ဘာတည်တဲ့ကဘုရင်မလူတော်ဘုရားရှင်ရဲ့သာသနာတော်အတွင်းမှာရတ္တဉ္ဇူလို့ခေါ်ဆိုအပ်တဲ့ဘုရားတဆူရဲ့သာသနာတော်အတွင်းမှာအကောင်ဆုံးအရတ္တမေအရတ္တဖို့ကိုထိုးထွင်းသိတဲ့သူတော်ကောင်းဖြစ်ဖို့ရန်အတွက်သူကဆုတောင်းပန်းထွားပြီးတော့ပါရမီမျိုးစေ့တွေကိုစတဲ့ထွန်းခဲ့တဲ့သူတော်ကောင်းဖြစ်တယ်နော်ဘုရားရှင်ရဲ့သာသနာတော်နဲ့နှစ်ပေါင်းတသိန်းလောက်တွေ့နေတဲ့အတွက်ထိုးသာသနာတော်မှာတဲ့ကဒါနကျင့်စဉ်သီလကျင့်စဉ်သမဏကျင့်စဉ်ဝိပဿနာကျင့်စဉ်တွေကိုသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်အောင်မြင်မြင်ကျိုးစွာအထုတ်ခဲ့တဲ့သဘောကောင်းဖြစ်တော့သူမှစရဏမျိုးစေ့ဝိဇ္ဇာမျိုးစေ့တွေကတော်တော်လေးလုံလုံလောက်လောက်ပါနေပါတယ်။ဒါကသူတို့ရဲ့အတိတ်အကြောင်းဒီတော့စရဏမျိုးစေ့ကဝိဇ္ဇာမျိုးစေ့ကိုပါနေတဲ့အဲ့အတွက်အထူးသဖြင့်ဒီနောက်ထပ်ဟောမယ့်အနတ္တလက္ခဏာသုံးဏ္ဍင်္ဏရောဏီကိုပြီးဆုံးတဲ့အချိန်ခါမှာဒီပိစ္ဆဝကိငါအောင်လုံးကပဋိသင်္မီတဉာဏ်၄ပါးကိုရရှိမဲ့သဘောကောင်းတွေဖြစ်ကြပါတယ်နော်။ဘုန်းကြီးတို့ယဟန္တာတွေကိုခွဲရန်ချလိုက်တဲ့အချိန်ခါမှာနံပါတ်၁ကတော့ဒုက္ခဝိပါဒကယဟန္တာပေါ့ဇန်အစိခန့်ချောက်နေတဲ့ရိုးရိုးယဟန္တာပဲဖြစ်သွားတယ်။နံပါတ်၂ကတော့ဒေဝိဇ္ဇပတ္တယဟန္တာ။ဒီယဟန္တာမထေရီကတော့
ဘောဘိနိမတ္တလောတိအဘိညာဉ်ဒီပါဇကုအဘိညာဉ်အာသောခိယဉာဏ်ဆိုတဲ့ဒီဉာဏ်ဝိဇ္ဇာ၃ပါးကိုရရှိတဲ့ယဟန္တာတွေဖြစ်ပါတယ်နော်ဆလဘိညာယဟန္တာဆိုတာကတော့လောကီအဘိညာဉ်၅ပါးနဲ့တကွအရတ္တမဉဏ်ကိုရရှိတော်မူတဲ့ယဟန္တာမခြေတွေဖြစ်တယ်နောက်တကွပရိသမ္ပိဒပတ္တယဟန္တာဆိုတာကလောကီအဘိညာဉ်၅ပါးသာမကအရတ္တမဉဏ်သာမကအရတ္တမဉဏ်ဆိုင်တဲ့အချိန်ခါမှာပရိသမ္ပိဒဉာဏ်၄ပါးကိုပါပူတွဲရရှိမဲ့သူတော်ကောင်းတွေဖြစ်ပါတယ်။အဲဒီတော့ပရိသမ္ပိဒ၄ပါးကိုခွန်ကြီးဒီနေရာမှာနည်းနည်းအကျဉ်းချုပ်ပြီးလိုအပ်တဲ့ပရိသမ္ပိဒလောက်ကိုပြောမယ်နော်။ဒုက္ခသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကအဋ္ဌပရိသမ္ပိဒဉာဏ်။သမုဒိယသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကဓမ္မပရိသမ္ပိဒဉာဏ်။និရောဓသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကအဋ္ဌပရိသမ္ပိဒဉာဏ်။မေဃသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကဓမ္မပရိသမ္ပိဒဉာဏ်နော်အဋ္ဌပရိသမ္ပိဒဉာဏ်ဓမ္မပရိသမ္ပိဒဉာဏ်အဲ့ဒီဉာဏ်တွေကိုခုပိဿဝဂီ၅ဦးတို့ကအရဟတဖို့စိုက်တဲ့အချိန်ခါမှာရရှိမြဲတရားကောင်းတွေဖြစ်တယ်နောက်တစ်ခုပရိသမ္ပိဒ၂ပါးကတော့နိရောဓပရိသမ္ပိဒဉာဏ်ဒီဒုက္ခသစ္စာသမုဒိယသစ္စာခေါ်တဲ့ဒီသင်္ခါရတရားတို့ရဲ့အခေါ်အသုံးလုံးမှကျွမ်းကျင်လိမ္မာတော်မူတဲ့ဉာဏ်ပဲပထမီတအဘောဓပြိသောဓဝါယောဓပြောလိုက်တယ်သူတို့သိတယ်ဘာလဲပထမီတဟမ်ဘာလဲပထမီတဆိုပါလဲဒီလိုစိတ်ထားမျိုးသူတို့မှမရှိဘူးသူတို့သိတယ်ပထမီတအဘောဓပြိသောဓဝါယောဓဒီအခေါ်အသုံးနှုန်းနေမှာသူတို့သိကျွမ်းကျင်တယ်ဖတ်တာဝေဒနာသင်ညာစေရနာဒီအခေါ်အသုံးနှုန်းနေမှာသိကျွမ်းကျင်နေတယ်ကျွမ်းကျင်လိမ့်ပါတယ်နော်နောက်တစ်ခုကတော့ပရိဘာဏပရိသမီတညာပရိဘာဏပရိသမီတညာဆိုတာကတော့အဋ္ဌပရိသမ္ပိဒဉာဏ်ဓမ္မပရိသမ္ပိဒဉာဏ်နိရောဓိပရိသမ္ပိဒဉာဏ်ခေါ်တဲ့ဒီဉာဏ်၃ပါးကိုပြန်သိနေတဲ့ဉာဏ်ကိုပရိဘာဏပရိသမ္ပိဒဉာဏ်လို့ခေါ်ရတယ်။အဲ့ဒီဉာဏ်တွေကိုလည်းတို့ရမယ်ဆိုတော့ကခုနကဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပွားနေအချိန်ခါမှာအဋ္ဌလို့ခေါ်ဆိုအပ်တဲ့ဒုက္ခသစ္စာတရားဥပါဒနဲ့ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်တင်းပြီးရှုတယ်။ရှုနေတဲ့ဝိပဿနာဉာဏ်ကိုလည်းတစ်ဖန်ပြန်ပြီးတော့ဝိပဿနာမရှုဘူးလားရှုတယ်။အဲ့ဒီခါမှာတို့ကပရိဘာဏပရိသမ္ပိဒဉာဏ်ထပ်ဖြစ်တယ်နော်။နောက်တကသမုဒိယသစ္စာတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်တင်ရှုတယ်အဲ့ဒီရှုနေတဲ့ဉာဏ်ကိုလည်းတစ်ဖန်ပြန်ပြီးတော့မရှုဘူးလားရှုပြန်နေနိရောဓိပရိသမ္ပိဒဉာဏ်ကိုလည်းတစ်ခါတည်းပြန်ပြီးတော့ဝိပဿနာရှုတယ်ရှုနေတဲ့ဝိပဿနာဉာဏ်ကိုလည်းထပ်ပြီးတော့တစ်ခါပြန်ပြီးတော့ဝိပဿနာရှုပြန်နေအဲ့ဒါကြောင့်တို့ရဲ့တန်တမ်းမှာဒီပရိသမ္ပိဒဉာဏ်၄ပါးကထင်ရှားဖြစ်မဲ့သရကောင်းတွေဖြစ်တယ်အဲ့ဒီပရိသမ္ပိဒဉာဏ်ကိုရရှိတဲ့သရကောင်းတို့ရဲ့တန်တမ်းမှာလောကီအဘိညာဉ်၅ပါးဆိုတာကရရှိပြီးဖြစ်တယ်အဘိညာဉ်ကိုရတဲ့သူတော်ကောင်းတို့ရဲ့တန်တမဇန်တမပတ်၈ပါးဆိုတာကလည်းရရှိပြီးဖြစ်တယ်။ဒီတော့ဘုန်းကြီးပြောခြင်းနဲ့အထင်ပြလေးကအရှင်ကုဏ္ဏညာကြီးကိုလှမ်းပြောကြည့်လိုက်ပါ။သူကမကြမ်းပြင်ပရိသမီလာညာကိုရရှိမဲ့သူတော်ကောင်းဖြစ်တော့သူ့မှာပြည့်စုံလုံလောက်နေတဲ့ဗာရမီမျိုးစိတ်လည်းရှိတယ်။ပရိသမီလာညာကိုရရှိမဲ့သူတော်ကောင်းတွေမှာဒီဇန်ဘိအညီတွေကအရတ္တမဲ့စိုက်ထံနဲ့မပွားများဖဲနဲ့အလိုလိုရမဲ့သူတော်ကောင်းတွေလည်းဖြစ်တော့သူတို့မှာတမာတိအရှင်ဝါတွေကသိအကောင်းနေပါလေ။ဒီတော့မြတ်မောဘုရားမှာလည်းအလောင်းတော်ဌာမသို့မဟုတ်ဥဥဌာမဒီတမာရိကျင့်စဉ်ဘိုင်းတွေကိုသူတို့ကသင်ယူခဲ့ပြီးဖြစ်ကောင်းဖြစ်နိုင်တယ်နော်ဒါကအကြောင်းတစ်ခုရှင်းရှင်းသောဘုရားရှင်တို့ရဲ့သာသနာတော်တွေမှာသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကလည်းစီးပြန့်ခဲ့ဘူးတယ်စီးပြန့်ခဲ့ဘူးတဲ့အတွက်ဘုရားရှင်ကဒီသစ္စာလေးပါးနဲ့ဆက်တဲ့တရားစကားကိုခုလိုဓမ္မဆက်ကဘောဓနာသောတ္တမဟောကြားပြတ်တာဆွဆုံးမှလိုက်တဲ့အချိန်ခါမှာဒီဒေသနာဤကိုပြီးဆုံးတဲ့အချိန်ခါမှာသူကသောတပ္ပတ္တိမဉ္ဇဉ်ဘုံဉာဏ်ဖြင့်ဒီသစ္စာလေးရတရားမြတ်ကိုထိုးထွင်းပြီးသိမြင်သွားတော်မူပါတယ်။သစ္စာလေးပါတရားမြတ်ကိုကြားနာနေတဲ့အချိန်ခါမှာတည်းကဒုက္ခသစ္စာကိုဘုရားဟောရင်ဒုက္ခသစ္စာကိုသိအောင်သူကလိုက်ရှုနိုင်တယ်။ဘာကြောင့်လဲ။အတိတ်ကဆင်းပုခဲ့တဲ့ပါရမီပဲနော်။သမုဒိယသစ္စာအကြောင်းတွေကိုဘုရားရှင်ဟောတော်မူတဲ့အခါမှာလည်းသမုဒိယသစ္စာကိုသိအောင်လိုက်ပြီးရှုနိုင်တယ်။ဒီဒုက္ခသစ္စာသမုဒိယသစ္စာရဲ့အနုဘာဒနိရောဓသဘောအဖြစ်ချုပ်ငိမ့်ဘုံတွေကိုဘုရားရှင်ဟောတော်မူတဲ့အခါနိရောဓသစ္စာကိုဟောတော်မူတဲ့အခါမှာလည်းဒီအနုဘာဒနိရောဓသဘောနော်နောက်ထပ်တောက်ထပ်တဖန်ဘယ်တော့မှမဖြစ်သောချုပ်ချင်းဖြင့်ချုပ်ငိမ့်မှုဆိုတဲ့အနုဘာဒနိရောဓသဘောကိုလောကီဝိပဿနာဉာဏ်ဖြင့်ထိုးထွင်းသိတယ်။အလားတူပဲဒီလောကီဝိပဿနာဉာဏ်ဖြင့်ထိုးထွင်းသိအပ်တဲ့လောကီမဂ္ဂသစ္စာတရားတွေကိုလည်းဝိပဿနာရှုခိုင်မှသူကထိုးထွင်းသိနေပါတယ်။လောကီဝိပဿနာဉာဏ်ဖြင့်ထိုးထွင်းသိအပ်တဲ့သစ္စာလေးရတရားမြတ်ကိုသူသိပြီးတဲ့အချိန်ခါဒီဒုက္ခသစ္စာသမုဒိယသစ္စာတရားတွေကိုသူကအနိစ္စဒုက္ခအနတ္တလက္ခဏာ၃တန်တင်းပြည့်ဆက်ပြီးဝိပဿနာရှုလိုက်တဲ့သင်္ခါရုပ္ပကဉာဏ်လောက်အထိရောက်နေပြီ။အဲဒီအချိန်ခါမှာဘုရားရှင်ကလည်း
ဒီဓမ္မစင်ကဝရဏသုတ်တံကိုဆက်လက်ပြီးဟောကြားတော်မူလိုက်တာဒေသနာလည်းဆုံးဟောသူလည်းသောတပတ္တိမညာဘုံညာစိုက်ပါပါရဲ့နော်တမာတိကလုံလောက်ကြီးပြီဖြစ်တဲ့အတွက်သူတို့ကတမာတိစကန်းတွေကိုမြတ်စွာဘုရားကမဟောဘဲနဲ့ပညာစကန်းတသက်ကိုပဲကွက်ပြီးဟောပြီးတော်မူခြင်းဖြစ်ပါတယ်ဒါကြောင့်မိမိကလည်းအခေအရှင်ကုဏ္ဏညာကြီးကိုလက်ညှိုးထိုးပြီးတော့အရှင်ကုဏ္ဏညတောင်မတ်တမာတိမထူတော်မှာဘူးတို့လည်းတမာတိမထူတော်ရင်ဖြစ်နိုင်ပါတယ်ဆိုရင်သူ့လည်းဒုက္ခသစ္စာသမုဒယသစ္စာကိုသိမသိကိုယ့်ကိုပြန်မေးကြည့်ပါတမာတိမထူတော်မဲနဲ့ကျင့်နိုင်လို့ဒုက္ခသစ္စာလည်းသိတယ်သမုဒယသစ္စာလည်းသိတယ်ယုံကြည်နံနေလည်းသိတယ်အကြောင်းကြောင့်ကျိုးဆက်တဲ့ကိုပရိစ္ဆသမုပ္ပါသဘောတရားတွေလည်းကိုယ်တိုင်မြတ်မှထွန်းပေါက်သိတယ်ဆိုရင်တော့တမာတိမထူတော်ဘာနဲ့ဆက်သရှုတော့နော်အခေရင်မသိဘူးဆိုလို့ရှိရင်တော့မလုပ်ဘူးဘုရားရှင်ဆုံးမထားတဲ့အဆုံးမကိုလိုက်နာဖို့တော့လိုတယ်ဘာကြောင့်လဲအရှင်ကိုဉ္ဇဉ်ကဒီဓမ္မစကြာဒေသနာတော်ကိုနာကြားနေတဲ့အချိန်ခါမှာမက္ကသစ္စာအကြောင်းကိုဟောလိုက်တော့မက္ကသစ္စာမှာမက္ကင်တရားကိုဘယ်နှပါးဘုရားရှင်ဟောလိုက်လဲ၈ပါးနော်အဲ့ဒီမက္ကသစ္စာကိုမဟောမီ၈ပိုင်းလေးမှာသစ္စာ၄ပါးကိုမဟောမီမြတ်စွာဘုရားကဘာဟောလဲနည်းနည်းလေးပြန်နာကြည့်ပါနော်ဣတိကောပိခွေဥပ္ပောအန္တေအနုပါကမ္မမစ္စည်းမပရိပတ္တတထကရေနာအဘိသံဗုဒ္ဓသကုကရဏီညာနာကရဏီဥပသမယအပညာယသမ္ဗောဓယအနိဗ္ဗာနယသံဝတ္တိအတ္တကိလမထအနုယောကကမ္မဒုက္ခလိကအနုယောကခေါ်တဲ့ဒီကျင့်စဉ်နှစ်ခုအစွန်းနှစ်ဖက်ကိုရှောင်ရှားပြီးတော့မစ္စည်းမပရိပတ္တလမ်းဖြင့်ငါဖျားရှင်သည်ကျင့်ကြံကြုတ်ကိုပွားများအထောက်ခဲ့တယ်ဒီမစ္စည်းမပရိပတ္တလမ်းကဘာလဲဒီမိဇိမပရိပရာလံကိုငါဖျားထိုးထွင်းသိတယ်။အဲ့ဒီမိဇိမပရိပရာလံကဘယ်လိုသဘောရှိလဲ?သကုကရဏီညာနာကရဏီဥပသမယအဘိညာယသံဘောဓယအနိဗ္ဗာန်ယသံဝတ္တိ။ပညာမျက်စိကိုလည်းပြုလို့ပိတ်တတ်တယ်၊ဉာဏ်အမြင်ကိုလည်းပြုလို့ပိတ်တတ်တယ်။ကိလေသာအပူငြိမ်းအောင်လည်းပြုလို့ပိတ်တတ်တယ်၊သစ္စာလေးပါးထိုးထွင်းသိအောင်လည်းပြုလို့ပိတ်တတ်တယ်။အရိယာမဉ္ဇဉ်ကိုရရှိဖို့ရန်လည်းပြုလို့ပိတ်တတ်တယ်၊နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရန်လည်းပြုလို့ပိတ်တတ်တယ်။အဲ့ဒီမိဇိမပရိပရာဆိုတာဘာလဲလို့ဆိုတော့မြတ်စွာဘုရားကဆက်ဟောတယ်ကတမဇ္ဇသာဘိခွေမိဇိမပရိပတ္တတထကရေနအဘိသံဗုဒ္ဓသကုကရဏီညာနာကရဏီဥပသမယအဘိညာယသံဗောဓယနိဗ္ဗာနယသဝတ္တိဒီမိဇိမပရိပရာဟာဘာလဲဒီလိုမျက်စိအမြင်ကိုပြုလို့ပိတ်တတ်တဲ့ဉာဏ်မြင်ကိုပြုလို့ပိတ်တတ်တဲ့ကိလေသာအမှုငြိမ်းအောင်ပြုလို့ပိတ်တတ်တဲ့သစ္စာလေးပါးကိုထိုးထွင်းသိအောင်ပြုလို့ပိတ်တတ်တဲ့သစ္စာအရိယမဉ္ဇဉ်ကိုရရှိအောင်ပြုလို့ပိတ်တတ်တဲ့နိဗ္ဗာန်ကိုမြင့်မောက်ပြုအောင်ပြုလို့ပိတ်တတ်တဲ့ဒီမိသိမပရိပရာငါဘုရားရှင်ထိုးထွင်းသိရတဲ့ဒီမိသိမပရိပရာဆိုတာဘာလဲလို့ဒီလိုမေးခွန်းထုတ်ပြီးတော့ဘုရားရှင်ကပြန်ပြီးတော့အဖြေပေးတယ်နော်အယမေဝအရိယထင်းထင်းကောမကောဒီမဂ်ငယ်ရှင်းပါပဲဘာလဲတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပောတမ္မာဝါစာတမ္မာကမ္မန္တောတမ္မာအာဇီယောတမ္မာဝါယမောတမ္မာတတိတမ္မာသမာဓိဆိုပြီးဒီလိုရှင်းဖို့ထုတ်ခေါ်လိုက်အဲ့လိုဟောလိုက်ရုံနဲ့ရှင်ကုဏ္ဏညာကကောင်းကောင်းနားလည်သွားတယ်။ဘယ်လိုနားလည်လဲ။ဩသမ္မာဝါစာသမ္မာကမ္မရာသမ္မာအာဇီဝဒါသီလမဲ့ခင်သုံးပါပဲ။ငါကျင့်ရမယ်။နားလည်သွားတယ်။သမ္မာဝါယမသမ္မာတတိသမ္မာသမာဓိ။ဩဒါသမာဓိမဲ့ခင်သုံးပါပဲ။ငါကျင့်ရမယ်။အဲ့လောက်ကြီးနားလည်တဲ့အခါကျသူ့မှာသမာဓိကတန်းဖြစ်နေတယ်။ဒါလောက်ကြားရုံနဲ့ဘာဖြစ်လို့လဲ။နည်းနည်းချင်းချင်းလေးဟောလိုက်ရုံနဲ့သူကနားလည်မဲ့ပါရမီမျိုးစေ့တွေကိုသူကထူထောင်ထားတယ်။သမ္မာတတိသမ္မာပညာဒီပိုင်းနဲ့ပတ်သက်လို့ဘုရားရှင်ကချက်ထွင်ပြီးတော့သစ္စာလေးပါးကိုဟောသွားတော်မူခြင်းဖြစ်ပါလေ။ဒါကြောင့်သူတို့မှာပါရမီရင်ရောက်နေတဲ့အတွက်နည်းနည်းလောက်ကလေးအရင်အမြတ်ကလေးပြောလိုက်ချာနဲ့သူတို့ကထိုးထွင်းသိသွားတဲ့သူတော်ကောင်းမျိုးဖြစ်ပါလေ။မိမိကလည်းအဲ့လိုအရင်အမြတ်ပြောနေရုံနဲ့သိတဲ့သူတော်ကောင်းဆိုလို့ရှိရင်တော့ပခုံးချင်းကတက်ရှင်လိုက်တော့ဟုတ်လား။ဟန်ကြသွားပြီနော်။ဘယ်နဲ့တော့တကယ်ကြီးဥမြတ်သားပခုံးချင်းရှင်လိုက်တော့မှီပါမလား။မမှီနိုင်ရင်တော့ဘာဖြစ်မလဲ။သမထိဘိက္ခုဟိဘဝိထသမထိတောဘိက္ခုဘိက္ခုယထာဘုဒ္ဓံပသနာတိစိတ္တယံတို့သမထိထရံကြသမထိရှိနေတဲ့ပုဂ္ဂိုလ်ဟိုတိုင်းမှဆိုအသိမယ်မြင်မယ်ဘယ်လိုလဲဣဒ္ဓဒုက္ခတိယထာဘုဒ္ဓံပသနာတိအယံဒုက္ခသမုဒယောတိယထာဘုဒ္ဓံပသနာတိအယံဒုက္ခနိရောဓောတိယထာဘုဒ္ဓံပသနာတိအယံဒုက္ခနိရောဓဂามိနိပရိပဒာတိယထာဘုဒ္ဓံပသနာတိဤကဒုက္ခသစ္စာလို့သိမယ်ဣင်္ဂသမုဒိယသစ္စာဣင်္ဂနိရောဓသစ္စာဣင်္ဂမဂ္ဂသစ္စာလို့သိမယ်ဒီလိုသိအောင်တမာတိထုံပါဆိုပြီးဘုရားကသစ္စာတန်ရုပ်တမာတိတုတ်တံမှာတိုင်တွန်းထားပါတယ်နော်နည်းနည်းလေးလောက်တော့လိုက်နာဖို့မကောင်းဘူးလားများများမလိုက်နာအောင်တော့ပေါ့နည်းနည်းလောက်တော့လိုက်နာဖို့မကောင်းဘူးလားကောင်းပါတယ်ဒါနဲ့စဉ်းစားကြနော်ကဲဒီနေရာမှာခုနကသရဏတရား15ပါးနဲ့ဝိဇ္ဇာအကြောင်းပြောပြီးပြီအဲ့ဒီသရဏတရား15ပါးနဲ့ဝိဇ္ဇာဒီက
စရဏတရားတွေကိုထူထောင်တဲ့အပိုင်းမှလည်းနိဗ္ဗာန်ကိုဥတည်ချက်နဲ့ထူထောင်ခဲ့တယ်။ဝိဇ္ဇာတရားကိုထူထောင်တဲ့အပိုင်းမှလည်းနိဗ္ဗာန်ကိုဥတည်ချက်နဲ့ထူထောင်ခဲ့တယ်။ဒီနည်းအဖြစ်ဣဒံမိပုံညာနိဗ္ဗာနတမစ္စယောဟောတုဆိုပြီးနိဗ္ဗာန်ကိုရဖို့ရန်အတွက်အကြောင်းအထောက်ပံ့ဖြစ်ဖို့ရန်အတွက်ရည်မှန်းပြီးထူထောင်ခဲ့တယ်။ကာမကုသိုလ်တွေဖြစ်ခြင်းကြောင့်သူတို့ကိုအဓိကာရကာမကုသိုလ်လို့ခေါ်ပါတယ်။ဒီအဓိကာရကာမကုသိုလ်ကိုပဲအဘိနိဟာရမိမိမျော်လင့်တောင့်တနေတဲ့မေညာဘုံညာဘက်သို့ရှေ့ရှုသဲဆောင်ပေးနေတဲ့တရားကောင်းนี่လို့ဒီလိုဖွင့်ဆိုထားပါတယ်။အဲ့ဒီအဓိကရကောင်းမှုကုသိုလ်ရှိခြင်းနိဗ္ဗာန်ကိုလွတ်လပ်တောင့်တနေတဲ့ဆန္ဒတက်ကမြင်းမြင်းပြပြရှိခြင်းဆိုတဲ့ဒီအကြောင်းအင်္ဂါရနှစ်ချက်နဲ့စုံညီပါမှသာဝကတွေဒီနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်။ခုရှင်ကုဋေညာကြီးကဒီအကြောင်းအင်္ဂါရနှစ်ချက်နဲ့ပြည့်စုံညီညွတ်တော်မူသည့်အတွက်ကြောင့်သောတာပတိမညာဘုံညာတို့ဆက်ရောက်သွားတော်မူခြင်းဖြစ်ပါတယ်။ဒီလောက်ဆိုရင်တော့နည်းနည်းသဘောပေါက်တော့ပြီးထင်တယ်နော်။ကဲရှင်းသွားကြရအောင်။ဘုဒ္ဓေသဗ္ဗနာဘဂဝတ္တဓမ္မစကေဘုမာတိဝတ္တမနုဿာဝေသောဧတံဘဂဝတ္တဘာရဏတိယဣတိပတေနေမိခရာယေအနုဒရံဓမ္မစကံဘုဒ္ဓတံအပတိဝတ္တယံတမနိနာဝဗျမနိနာဝတေဝိနာဝမရိနာဝပြမှုနာဝကေနစီဝါလောကသမိဘဂဝန္တံမြတ်စွာဘုရားသည်ဓမ္မစကေဓမ္မစကြာတင်နာတော်မြတ်ကိုမူတည်တေဟောကြားပြတ်အဆုံးဆုံးမအပ်မိသည်ရှိသောဘုမတိဝါဘုမဇောနတ်တို့သည်တတ်တံကျွေးကြောသောအတန်ကိုအနုဿာဝေသုံးအစင်းစင်ကျွေးကြောကြလေကုန်မည်ဘယ်လိုကျွေးကြောလဲဣဒံဘဂဝတ္တံမြတ်စွာဘုရားသည်ဗာရဏတိယဗာရဏီပြည့်၌ဣတိဝေဒံနေဣတိဗရဏအမည်ရှိသောမိဂရာယေမိဂရာဥတော်၌အနုဒရံအတုမရှိသောဧတံဓမ္မစကဤဓမ္မစကဒေသနာတော်ကိုဘုဒ္ဓတံလက်ပတ်စေတော်မူခဲ့လေပြီအတုမရှိတဲ့ဤဓမ္မစကဒေသနာတော်ကိုလက်ပတ်စေခဲ့တယ်ဒါပေမဲ့ဒီဓမ္မစကဒေသနာတော်ကဘယ်လိုဒေသနာတော်လဲအပတိသမဏိနာလောကသမိန်လောက၌သမဏိနာဝသမန္တာတိ၎င်းပြမဏိနာဝပြမနာတိ၎င်းဒေဝိနာဝနတ်တိ၎င်းမာရိနာဝမာနတ်တိ၎င်းပြမှုနံဝါပြမာတိ၎င်းကိနစီဝါရဇုံတရားတော်သူတိ၎င်းအပတိဝတ္တိယဟောကြားပြတ်တာဆုံးဆုံးမှခြင်းကမစွမ်းနိုင်သောဧတံဓမ္မစကံထောဓမ္မအနုဒရံအတုမေရှိသောဧတံဓမ္မစကံထောဓမ္မစကြာသေနာတော်ကိုဘုဒ္ဓတံလည်းပတ်စေတော်မူခဲ့လေပြီအဲ့ဒီနေရာမှာဓမ္မစကအကြောင်းလေးကိုနည်းနည်းလေးချက်ပြောမယ်နော်ဒီဓမ္မစကေပြိပရိဝိဒညာနေစေဝဒေသနာညာနေစဆိုပြီးဒီလိုဖွင့်ဆိုထားပါတယ်နော်ပရိဝေဒဉာဏ်တော်မြတ်နှင့်ဒေသနာဉာဏ်တော်မြတ်ဒီပရိဝေဒဉာဏ်တော်မြတ်နှင့်ဒေသနာဉာဏ်တော်ဆိုတော့ကဘယ်လိုဟာလဲလို့မြည်တော့ဘောဓိပန္နင်္ဂေနိသိသိတ္တာဟိသတုသုသေသောဥပ္ပန္နဒွါရတကာရံပရိဝေဒဉာဏံပိဣတိပတ္တနေနိသိသိတ္တာဒွါရတကာရယသစ္စဒေသနာယဘောဓိတဒေသနာဉာဏံပိဓမ္မစက္ကနာမဘောဓိပင်ရှင်မြတ်သောပရိဝေဒထက်၌မြတ်စွာဘုရားထိုင်ပြီးသတင်းတော်တော်မူစဉ်သစ္စာလေးရတရားမြတ်တို့အပေါ်၌ဖြစ်ပေါ်လာတဲ့12မျိုးသောအခြင်းအားဖြင့်ထွန်းဖောက်သိမြင်တော်မူတဲ့ပရိဝေဒဉာဏ်တော်သည်လည်းဓမ္မဆက်ကမြည်တယ်။ယခုလိုဗာရဏသီမီဣတိဗရဏအမိရတဲ့မိဂရဝန်တော်အတွင်မှထိုင်ပြီးသတင်းတော်မူလျက်12မျိုးသောအခြင်းအားရှိတဲ့သစ္စာဒေသနာတော်ကိုစတဲ့ဟောကြားပြတ်တာအဆုံးဆုံးမှတော်မူတယ်လက်ပတ်စေတော်မူတယ်နော်။အဲဒီလက်ပတ်စေတဲ့ဒေသနာဉာဏ်တော်ဟာလည်းဓမ္မဆက်ကမြည်ပါတယ်။မဟာကျောင်းဒီဥစ္စာကဓမ္မစက်ကမြည်ရတယ်ဆိုတော့ဘုန်းကြီးဒီလောကပြောခဲ့ပြီးပါပြီနော်။ဘုရားရှင်ထွတ်ထွန်းသိတော်မူတဲ့သစ္စာ၄ပါးပရိဝေဒဉာဏ်တော်မြတ်ဒီပရိဝေဒဉာဏ်တော်မြတ်ကိုဘုရားရှင်ထံကနေပြီးတော့ဘုရားရှင်ကအရှင်ကုဏ္ဏညခြံတို့ရောက်အောင်တစ်ဆက်ရှိကြရသောနတ်ပြမာတွေလည်းပြမာတွေလည်းအရှင်ကုဏ္ဏညနဲ့အတူကြွတန်းဝင်ကြပါတယ်သောတာပတိမဂ်ညာဘုရားဆိုင်ကြတယ်တစ္ဆေရှိကြတဲ့သောပြမာရရဲ့မန္တန်တို့ဒီသစ္စာလေးပါးကိုထိုးထွင်းသိနေတဲ့ပရိဝေဒဉာဏ်ရရှိတော့ကျွန်းတန်းဝင်သားကြတဲ့အသင်ချင်းနဲ့ချီပြီးကျွန်းတန်းဝင်သားကြတဲ့နတ်တည်းရဲ့မန္တန်မှလည်းဒီပရိဝေဒသစ္စာလေးပါးကိုထိုးထွင်းသိတဲ့ပရိဝေဒဉာဏ်ဒီရရှိတော့ရောက်ရှိတော့အောင်ဘုရားရှင်ကဟောကြားပေးတယ်။ဘုရားရှင်သိတဲ့ပရိဝေဒဉာဏ်မျိုးထိုးတရားနာပရိသတ်တို့ရဲ့မန္တန်မှပရိဝေဒဉာဏ်ဒီထပ်ပြီးပေါ်လာတော့ပရိဝေဒဉာဏ်ဒီဟာလက်ပတ်ပြီးမသွားဘူးလားလည်းပတ်ပါနော်အဲဒီလိုလည်းပတ်အောင်ဘယ်လိုလုပ်တယ်လို့မေးတော့သစ္စာလေးပါးကိုဘုရားရှင်ကတစ်ဆက်နှစ်မျိုးသောအချင်းရအဖြစ်သစ္စာလေးရတရားမြတ်ကိုဟောကြားပေးတော်မူတယ်အဲဒီလိုဟောကြားတော်မူတဲ့ဒေသနာဉာဏ်တော်ရဲ့စွမ်းအားကြောင့်လဲဒီသစ္စာလေးပါးကိုထိုးထွင်းသိခြင်းဆိုတဲ့ပရိဝေဒဉာဏ်ဒီကတစ်ဖြည်းဖြည်းနဲ့စင်ပြီးတူပြီးတူလည်းပတ်ပြီးမသွားဘူးလားလည်းပတ်သွားတယ်ဒါ
တင်းစားပြီးပြောတဲ့စကားပါနော်ဆေယထဘီတခုလက်ပတ်သလိုပဲဘုရားရှင်ထံကပရိဝေဒဉာဏ်ဘုရားရှင်ထံကပရိဝေဒဉာဏ်မျိုးတွေတရားနာပရိသတ်ရဲ့မန္တမတဆင့်ဖြစ်သွားတာကိုလက်ပတ်သွားပြီလို့ဒီလိုပြောတာပါနော်အဲဒီတော့ဥပယံဘီဟေတတတပလတဥရေပုဒ္ဒဉာဏမေဝဒီနှစ်ခုလုံးကတော့မြတ်စွာဘုရားရဲ့ရင်တော်မှာဖြစ်ပေါ်လာတဲ့ဉာဏ်တော်တွေသာဖြစ်တယ်။ဣမာယဒေသနာယပကတိတေနဘဂဝတ္တဓမ္မစက္ကံဗုဒ္ဓိဒါနာမ။ဣမာယဒေသနာယဣဓမ္မစက္ကံဘုဒ္ဓနာသုတ်တံဒေသနာတော်ကိုပကတိတေနထင်ရှားပြတော်မူသောဘဂဝတ္တမြတ်စွာဘုရားသည်ဓမ္မစက္ကံဓမ္မစက္ကကိုဗုဒ္ဓိဒါနာမလက်ပတ်စေသည်မိပါ၏။လက်ပတ်စေစေပဲနော်။တံပဏိတံဓမ္မစက္ကံယာဝအညာတိကုဏ္ဏညာထေရအထရတဟိပြမကောတိဟိသတ္တသောတာပတိပလေပဋိဋ္ဌာတိတဝနံဘဂဝဘုဒ္ဓေတိနာမဓမ္မနိတံဓမ္မစက္ကံထောဓမ္မစက္ကကိုအညာတိကုဏ္ဏညာထေရောအညာတိကုဏ္ဏညာမထေတိ၎င်းအညာတိကုဏ္ဏညာထေရောအညာတိကုဏ္ဏညာမထေတိအထရတဟိပြမကောတိဟိ38ခရီသောပြမတို့နှင့်တတ္တိအတုရကဝသောတာပတိပလေသောတာပတိပလေဖို့၌ယာဝပဋိဋ္ဌာတိယောဝအကျင့်မြတ်လောသောကာလပတ်လောပရိစ္ဆာတိတိဣတဝထောတိနေသတိနေစေအချင်းကကာလ၌နန္ထောဓမ္မစက္ကကိုဘဂဝါမြတ်စွာဘုရားသည်ပုတိတိနာမှလက်ပတ်နေစေဖြစ်တော်မူပါ၏လက်ပတ်နေသည်မိပါ၏ပတိတိနေစပုတိတနာမှပတိတိဒေစလက်ပတ်၍ပြီးသောအခါ၌ကပုတိတနာမှလက်ပတ်၍ပြီးပြီမိပါ၏တိနေစေအချင်းကကတော့လက်ပတ်နေစေအချင်းပဲဖြစ်သေးတယ်နော်သောတပတ္တိတိနေစေအချင်းကကလက်ပတ်နေစေပဲသန္တပတိမညာဖုန်ညာလည်းတည်ပြီးတော့လက်ပတ်မှုလည်းပြီးသွားပြီလို့ဒီလိုဆိုလိုပါတယ်နော်အဲဒီလိုဓမ္မစင်ကြာကျင်နာတော်ကိုလက်ပတ်စီလိုက်တဲ့အချိန်ခါမှာသတ္တမရိနတ်တွေကနေစပြီးတော့အဆင့်စကားကြွေးကြော်ကြတယ်ဘယ်လိုလဲဒီမြတ်စွာဘုရားသည်ဗာရဏသီအမိရတဲ့မိဂရဝံတော်အတွင်းဗာရဏသီမိရဲ့အနီးဣတိပရဏအမိရတဲ့မိဂရဝံတော်အတွင်းမှာသမဏအမိရတဲ့ယဟန်သောလကောပြမဏအမိရတဲ့ပုံနာသောလကောနတ်သောလကောမနတ်သောလကောပြမသောလကောတစုံတရာသောသူမြတ်ဟောကြားပြတာဆောဆုံးမှအကျင့်ကမစွန်းနိုင်တဲ့အတုမိကြီးရဲ့မြတ်သောတရားဓမ္မဆက်ကိုလက်ပတ်စေတော်မူပြီဆိုပြီးတော့ဒီလိုကြွေးကြော်ကြတယ်။အဲဒီလိုကြွေးကြော်တာကမရောက်တော့လေဇတုမာရိနတ်တည်းရဲ့ကြွေးကြော်တန်ကြားလိုက်တော့ဒါဝရိန္ဒနတ်တည်းကတဆင့်ကြွေးကြော်တယ်။ယမနတ်တည်းကတခါကြားလိုက်တော့ယမနတ်တည်းကလည်းတဆင့်ကြွေးကြော်တယ်ဒုတိယဏ္ဍတိကလည်းတစဉ်ကြလိုက်တော့ဆက်ပြီးကြွေးကြော်တယ်နိမရတိဏ္ဍတိကလည်းတစဉ်ဆက်ပြီးကြွေးကြော်တယ်ပရဏိမိတဝတ္တဝတိဏ္ဍတိကလည်းတစဉ်ဆက်ပြီးကြွေးကြော်ကြတယ်အဲဒီလိုကြွေးကြော်ပြီးတဲ့အချိန်ခါမှာမြမာရိကြတော့မြမာရိကလည်းတစဉ်ဆက်ပြီးတော့ကြွေးကြော်ကြပြန်တယ်ပုံစံတူပဲဆက်ပြီးကြွေးကြော်ကြတယ်ဤတိဟတိနာခဏိနာတိနာလိယနာတိနာမုတိနာယဝမြမာလောကတ္တတော်ဥပ္ပုခေစီဣတိဟဤသို့လျှင်ဒေနခဏိနာဒေနခဏိနာထိုခဏ၌ဒေနလျေနာထိုလျေ၌ဒေနမူဒေနထိုမူ၌ယောဝမြမလောကမြမပြီသောတိုင်အောင်တတ်တော်ကြွေးကြောတဲ့အတန်ဒီအဘုတ်ကိစီပြန့်နှံ့၍တက်ခဲ့လေပြီမြမမိအထိပြန့်နှံ့တက်သွားပြီအဂဏိထမြမမိအထိပဲနော်အရုပဘုံဒီမှာကြတော့နားမရှိတဲ့အတွက်ဒီကြွေးကြောတဲ့အတန်လဲကြားနိုင်တဲ့သဘောမရှိဘူးဒါကြောင့်အဂရိတမြမမိအတိဒီဘောဆရာမြမအလုံးပြန့်နှံ့ပြီးပြီးသွားပြီအယံစာတတတသီလောကဓာတုတံကံပိတံပကံပိတံပဝေတိအယံစာတတတသီလောကဓာတုဤတသောသောလောကဓာတိလည်းပဲတံကံပိကောင်းစွာတုံလောခက်နေပြီတံပကံပိကောင်းစွာအပြားအဖြစ်တုံလောခက်နေပြီတံပဝေတိထိုမဤမအင်းရင်ကျုတဲ့ကဲ့သို့တုံလောခက်နေပြီစัจ java လာဘုံတိုက်တောင်းတုံလှုပ်သွားပြီမြင်းကလေးလှုပ်သလိုပဲနော်အပမနောဇာဥဏရောဩဘတော်လောကေပတ္တောရဟောတိအတိကမ္မဒေဝနာဒေဝနုဘဝန္တိဒေဝနာနတ်တို့၏ဒေဝနုဘဝန်နတ်တို့၏အတုဘောအယောအဝါအလင်းကိုအတိကမ္မကျော်လွန်လွန်မြောက်၍အပမနောအတိုင်းတပမနာမရှိသောဥဏရောပြန်ပြောရှိခြင်းမြင့်မြတ်သောဩဘတော်ဆိုင်သဗ္ဗညုတဉာဏ်ကြောင့်ဖြစ်ပေါ်လာသောအယောင်နည်းသည်လည်းပဲလောကီလောက၌ပါတုရဟောသည်ထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီ။သဗ္ဗညုတဉာဏ်တော်မြတ်ကြောင့်ဖြစ်ပေါ်သွားတဲ့အယောင်လေးဟာလေနတ်တို့ရဲ့အယောင်အလင်းမြမာရရဲ့အယောင်အလင်းတွေကိုကြော်လွှတ်ပြီးတော့စัจ java လာပေါင်းတိုင်တောင်းအထိပြန့်နှံ့ပြီးထွက်ခွာသွားပြီတဲ့နော်။အဲ့ဒီအယောင်လေးတွေကဘယ်လိုလဲလို့မေးတော့
မြတ်စွာဘုရားရှင်ရဲ့တပ္ပဉ္စုတဉာဏ်ကြောင့်ဖြစ်တယ်ဆိုပြီးတော့ဒီမှာအချက်ကလေးကဖွင့်ဆိုထားပါတယ်နော်။ဩဘာသောတိတပ္ပဉ္စုတဉာဏ်ောဘာသောသောဟိဒရာဒေဝနာဒေဝနုဘောအတိတ်ခမိတ်ဘောဝိရောစိတ်ထာလက်တို့ရဲ့အာနုဘောအယောင်အလင်းတွေကိုကြော်လွတ်လွန်မြောက်လွန်မြောက်ပြီးတော့အလွန်တင့်တယ်နေတယ်။အဲ့ဒီအယောင်လင်းကဘယ်လိုအယောင်လင်းလဲလို့မေးတော့မြတ်စွာဘုရားရဲ့တပ္ပဉ္စုတဉာဏ်တော်ကြောင့်ဖြစ်တယ်ဆိုတော့အဲ့ဒီတပ္ပဉ္စုတဉာဏ်ဆိုတာဘာလဲ။ငါကြီးတွေဒီမကြီးတွေသိကြလားဟမ်အားလုံးကိုသိတဲ့ဉာဏ်ဆိုပြီးဒီလိုတော့လွယ်လွယ်တော့ပြောတာပေါ့လေအဲ့ဒီဉာဏ်တော်ကခွန်ကြီးတို့စာပေနဲ့အရာကတော့ဗောမရတသဟကမဟာကရိယာဉာဏတန်ပြောအတ္တခရိကစိတ်စေတသိက်ကြီးပဲစိတ်စေတသိက်34လုံးရှိပါတယ်နော်တလောကရေတော့ပြတဲ့34လုံးနဲ့အလားတူပဲအဲ့ဒီသဗ္ဗညုတဉာဏ်ဆိုဥဆောင်နေတဲ့အဲ့ဒီ34လုံးနဲ့မှညံပါပါတယ်အဲ့ဒီညံကတပ္ပညုတ်တဲ့ညံလို့ခေါ်တယ်နော်ဘုရားရှင်တဏ္ဍာမှာဖြစ်ပေါ်တော်မူတဲ့မဟာကရိယာညံတန်ပြုတ်သောမနာတသားကိုမဟာကရိယာညံတန်ပြုတ်အသင်္ခါရိကစိတ်ပဲ